တက္ကသိုလ်နမူနာ2206ခုကိုပထမတော့ဆစေကျက်အရ်ကိုဗစ် -19 လုနာတက်1982ယောက်ထမှန်တွေ့ရှိရပြီးလုနာ3ယောက်ထမှန်တေဆုံခဲ့တာကြောင့်တေဆုံသူစုစုပေါင်း62ယောက်လုနာစုစုပေါင်းကတော့9540တယောက်ရှိလာပြီလို့ကျွမ်းမိုင်နဲ့အာကစားဝင်ကြီးဌာနကမနေ့ည8နိုင်ကထုတ်ပြန်ပါတယ်။မြောက်ကလာပါပြည်သူစေယွန်ကြီးမှကုသနေတဲ့အသက်64နှစ်အရွယ်လုနာနမတ်9096ရန်ကုန်ပြည်သူစေယွန်ကြီးက69နှစ်အရွယ်လုနာနမတ်9148နဲ့ တန်ခိုးရှိပိုင်းစေယုံကြီးက86ရက်အရွယ်လ una 5059အဲ့ဒီအမျိုးသား300ရောက်ထမှန်တည်ဆုံခဲ့ရတာပါမြန်မာနိုင်ငံမှာမနေ့ည8:00နာရီချိန်တိကိုဗစ် -19 အတူပြူလ una 95410ရက်တည်ဆုံသူ62ရက်တခွဲ့အတူပြူလ una ဟောင်းတွေကစေယုံစင်ွင့်ရရှိသူ1260ရက်စောင့်ကြည့်လ una တက်368ရက်ရှိတယ်လို့ဂျမိုင်းနဲ့အက္ခစားဝန်ကြီးဌာနကထုတ်ပြန်ထားပါရရှင်